ာနံသူတို့အစုပ်ထားခဲ့မြုပ်သည့်ဘုံငုတ်တိုင်မှာမောင်ပျောက်ကြားကိုရွာသားရွာသူမေးကြမြူသည်ဥဥရန်ဝေထာတော်သည်အမောင်ပျောက်ကြားချစ်သူအားကိုဗာမြားမှားခဲ့လိုသည်ငေကကျင်မြတ်မိတ္တမတ်ကိုခွင်လွတ်ခဲ့ကြောင်းပြောပါလေအမောင်ပျောက်ကြားမိဘအားကိုဗာမြားမှားခဲ့လိုသည်မွေးသည့်မိခင်မွေးဖခင်ကိုဥတင်ခဲ့ကြောင်းပြောပါလေအမောင်ပျောက်ကြားတိုင်းပြည်အားကိုဗာမြားမှားခဲ့လိုသည်ခရီးမတ်တက်လမ်းခုလက်တွင်ကိုလွတ်ဆောင်ခွာခွဲရပါ၍အာနာခဲ့ကြောင်းပြောပါလေရန်ွေဥဥတလူလူနှင့်မေးမြူကြတော့အနောက်ကုန်းတွင်နေလုံးကွယ်လေပြီတကားမင်းသူဝန်1963ခုနှစ်မက်လမြောက်ရီမဂဇင်း